ရှင် တမားတို့ ရဲ့ မြန်မာ TV channel လေး ကနေ ပြန်လည် ကြိုဆို လိုက် ပါတယ် ရှင် တမားတို့ ရဲ့ channel လေး ဟာ ဆိုရင် စယ်ဒီ တို့ ရဲ့ သတင်း များ အနုပညာ ရှင် တို့ ၏ အတွင်းရေး သတင်း များ ကို တင်ဆက် ပေး နေတဲ့ channel လေး ဖြစ် ပါတယ် ရှင် တမားတို့ ရဲ့ channel လေး ကို subscribe နဲ့ ရ သေး ဘူး ဆိုရင် subscribe နှိပ် ပြီး အပ်ပေး ခဲ့ ကြ ပါ နော် ဒီနာက ခေါင်းလောင်း လေး ကို လည်း တီး ပေး ကြ ပါ ရှင် ကျေးဇူး တင် ပါတယ် ရှင် အလုံးမေမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအလေးကတော့နာဂသာဝတ်စုံလေးနဲ့ကောက်ကြောင်းအလှတွေပေါ်လွင်နေတယ်မိပကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်နော် တရုတ်ဆောင်ပိုင်းမှာဆိုရင်လည်းအပြစ်ပြောစရာမရှိလောက်ဆေးဆက်ကြရရုတ်ထင်အောင်အကောင်းဆုံးတရုတ်ဆောင်ပုံပေါ်နိုင်သူတယောက်လည်းဖြစ်ပါတယ်အရင်မိုက်တဲ့ကောက်ကြောင်းအလှတွေကိုပေါ်လွင်စေတဲ့ဆက်စီရကြဖြစ်ရှင်မှုလေးတွေကိုညာတော့အပြစ်ဝတ္တရာကြောင့်ပုရိသတွေရဲ့အယုံဆိုင်မှုတွေကိုရရှိထားပါတယ်နော်ဒီနေ့မှာလည်းအမိုက်စာခန္ဓာကိုယ်ကောက်ကြောင်းအလှတွေပေါ်လွင်နေတဲ့ဂျီဝမ်ဆော့